Subscribe channel ku like and subscribe lo phuk me ne au no. ပရိသတ်များအားလုံးပဲမင်္ဂလာပါ Star Channel ရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။ဦးဆုံးသတင်းတစ်ပုဒ်ကတော့ယူကရိန်းစားနပ်ရိက္ခာရှာပါမှုအခြေအနေဆိုးဝါးတဲ့ဆိုးဝဲသတင်းမှာရုရှားဝင်ရောက်ကျူးကျော်တိုက်ခိုက်ခံနေရတဲ့ယူကရိန်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေခြင်းနဲ့အတူစားနပ်ရိက္ခာရရှိရေးကလည်းတဖြည်းဖြည်းခက်ခဲလာနေရလို့ကုလသမဂ္ဂစားနပ်ရိက္ခာအစည်းအဝေး WFP ကသတိပေးလိုက်ပါတယ်။တိုက်ပွဲတွေကြောင့်မနေထိုင်နေရတဲ့ယူကရိန်းပြည်သူတွေအနေနဲ့အစားအသောက်အတွက်ချိုးချံချွေတားနေကြပေမဲ့စားနပ်ရိက္ခာတွေပြက်လက်လာပြီဖြစ်ကြောင်းယူကရိန်းနိုင်ငံအတွင်းစားနပ်ရိက္ခာလက်ပတ်မှုအခြေအနေကပြည့်ရင်းနေပြီဖြစ်ပြီးတော့အစားအစာလုံလောက်စွာမရရှိမှာကိုယူကရိန်းပြည်သူ45ရာခိုင်နှုန်းခန့်ကစိုးရိမ်နေကြောင်း WFP ကမ္ဘာစားနပ်ရိက္ခာဆိုင်ရာအဖွဲ့ကပြောကြားထားပါတယ်။ဒါအပြင်ယူကရိန်းနိုင်ငံအတွင်းစစ်ပွဲကြောင့်ပိတ်မိနေတဲ့တန်ပေါင်းများစွာသောပြည်သူတွေအတွက်အစိုးရရဲ့စားနပ်ရိက္ခာဖြည့်တင်းပေးမဲ့စနစ်ကလည်းပြည့်နေပြီဖြစ်ကြောင်း WFP ရုံးရဲ့ပြောခွင့်ရတွမ်စန်ဖရီကပြောပါတယ်။စူပါမားကတ်တွေနဲ့ကုန်လောင်ရုံတွေမှာစားသောက်ကုန်တွေပြက်လက်နေပြီးတော့ကုန်လောင်ရုံတွေမှာလည်းစားနပ်ရိက္ခာတွေတဖြည်းဖြည်းကုန်ခန်းလာနေတဲ့အပြင်မာရီယိုပိုမြို့လိုတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာနေထိုင်တဲ့မိသားစုတွေအတွက်ကြီးမားတဲ့ပြဿနာတွေကအစားအစာရရှိရဖြစ်နေတယ်လို့သိရပါတယ်။လက်ရှိမှာ WFP ကယူကရိန်းနိုင်ငံမှာရှိတဲ့ပြည်သူ၃သန်းအထက်လုံလောက်တဲ့စားနပ်ရိက္ခာတွေပိုပေးနေတဲ့အပြင်တိုက်ပွဲတွေကပြင်းထန်လာနိုင်တဲ့အချို့မြို့ကြီးမှာရှိတဲ့နေရာအများအပြားမှာလည်းစားနပ်ရိက္ခာတွေတိုးလောင်ပေးနေရလို့သတင်းရရှိပါရရှင်။ COVID ကူးစက်မှုများ၍ရှန်ဟိုင်းမြို့လော့ဒ်ဒေါင်းချတရုတ်နိုင်ငံမှာ COVID ကူးစက်ပြန့်ပွားမှုတွေကြောင့်နိုင်ငံရဲ့အကြီးဆုံးမြို့ဖြစ်တဲ့ရှန်ဟိုင်းမြို့ကိုကိုရက်ကြာလော့ဒ်ဒေါင်းချဖို့မတ်လ28ရက်ကထုတ်ပြန်လိုက်ပါတယ်။လူဦးရေ25သန်းရှိပြီးတော့စီးပွားရေးအချက်အကျတဲ့ရှန်ဟိုင်းမြို့မှာကိုဗစ်ကူးစက်မှုလိုင်းသိတဲ့ရေဆိုင်နေရာတွေကတလနီးပါးကြပဲဖြစ်တဲ့အတွက်အာရဘိုင်းနဲ့အနေနဲ့ဗိုင်းရပ်စ်စစ်ဆေးမှုတွေကိုကျယ်ပြန့်စွာလှုံ့ဆော်နေချိန်မှာရှန်ဟိုင်းမြို့ကိုအစိမ့်နစိမ့်နဲ့လော့ဒ်ဒေါင်းချထားမှာဖြစ်တယ်လို့သိရပါတယ်။ရှန်ဟိုင်းမှာကူးစက်မှုစတင်နေချိန်မှာနိုင်ငံတကာလမ်းညွှန်ချက်တွေအတိုင်းလိုက်နာခဲ့ရကြောင်းကူးစက်မှုအရေအတွက်သိသာစွာမြင့်တက်လာခြင်းမရှိကြောင်းဒါကြောင့်မလို့အာနာပိုင်းနဲ့အနေနဲ့စီးပွားရေးမငြိမ်မသက်မှုတွေဖြစ်လာမှာကိုစိုးရိမ်နေတဲ့အတွက်ရှန်ဟိုင်းမြို့ကိုလော့ဒ်ဒေါင်းချခြင်းမပြုလုပ်ဖို့ကနအူးဆုံးဖြတ်ကြပါတယ်။သို့ရာတွင်မတ်လ28ရက်တနေ့တာအတွင်းရှန်ဟိုင်းမြို့မှာကိုဗစ်အတည်ပြုလူနာသစ်စံချိန်တင်မြင့်တက်ပြီးတဲ့နောက်အာနာပိုင်းတွေကလော့ဒ်ဒေါင်းချဖို့ပြန်လည်ဆုံးဖြတ်ခဲ့ကြပြီးတော့လော့ဒ်ဒေါင်းတတ်မှတ်ချက်အရမြို့ရဲ့အရှေ့ပိုင်းကိုမတ်လ28ရက်နေ့ကနေဧပြီ1ရက်နေ့အထိလကောက်မြို့ရဲ့အနောက်ပိုင်းကိုဧပြီ1ရက်နေ့ကနေဧပြီ5ရက်နေ့အထိ၎င်းအစစ်နှစ်ဆင့်ခွဲပြီးတော့အဆောင်ဘက်ထားရလို့သတင်းရရှိပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အမျိုးသားအဖော်မပါဘဲနဲ့လေရင်စီးခွင့်မရှိဘူးလို့အာဖဂန်အမျိုးသမီးရဲကိုတာလီဘန်ပိတ်ပင်တဲ့စိုးရိမ်သတင်းမှာအာဖဂန်နစ္စတန်အမျိုးသမီးရဲအနေနဲ့အမျိုးသားစင်မျိုးသားချင်းအဖော်တဦးမပါဘဲနဲ့ပြည်ရဲနဲ့ပြည်ပလေကြောင်းခရီးစဉ်တွေကိုစီးနှုတ်ခွင့်မပြုဖို့တာလီဘန်အဖွဲ့ကလေကြောင်းလိုင်းတွေကိုမတ်လ28ရက်နေ့ကညွှန်ကြားထားပါတယ်။အာဖဂန်သာသနာရေးဝန်ကြီးဌာနကကမ်းလှချက်အသစ်နဲ့ပတ်သက်ပြီးတော့လေကြောင်းလိုင်းတွေထံကိုစာပို့ညွှန်ကြားခဲ့ရာဖြစ်ပြီးတော့ကမ်းလှချက်မထုတ်ပြန်ပြီးလေရင်လက်မှတ်ဖြတ်ပြီးသားဖြစ်ပါကအဆိုပါအမျိုးသမီးတွေကိုတနင်္ဂနွေနေ့နဲ့တလင်းလာနေရမှသာသွာလာခွင့်ပြုမှာဖြစ်ပါတယ်။တာလီဘန်အုပ်ချုပ်ရေးကြော်ရေးဆိုခွင့်ရှိသူကနိုင်ငံရဲ့ခြားကိုအမျိုးသမီးတွေအနေနဲ့အမျိုးသားစင်မျိုးသားချင်းတဦးကိုခေါ်သွားတဲ့နယ်လို့ပြောပါရယ်တာလီဘန်အဖွဲ့အနေနဲ့1996ခုနှစ်ကနေ2001ခုနှစ်အထိအုပ်ချုပ်ခဲ့တဲ့အတွင်းအမျိုးသမီးတွေအပေါ်ပြုမှုလုံဆောင်ခဲ့ပညာရေးအလုပ်ကိုင်းတဲ့အိမ်မအမျိုးသားအဖော်မပါဘဲနဲ့ထွက်ခွာမပြုခြင်းတွေကိုပြန်လည်လုံဆောင်မှာမဟုတ်ဘူးလို့ကတိပေးထားပြီးတော့အစ္စလာမစ်ဥပဒေနဲ့အာဖဂန်ယဉ်ကျေးမှုတို့နဲ့အညီခွင့်ပြုပေးတော့မှာဖြစ်တယ်လို့ကတိပြုပြောကြားထားခဲ့ပါရယ်ဒါပေမဲ့မင်းကလေးအထက်တန်းကျောင်းတွေပိတ်ခြင်းအမျိုးသမီးရဲ့အတွက်လုပ်ငန်းခွင့်ကန့်သတ်ချက်တွေချမှတ်ခြင်းနဲ့အမျိုးသားအဖော်မပါဘဲခရီးသွားလာခြင်းတို့ကိုကန့်ကွက်ခြင်းတွေကတော့ရှိနေသေးပဲဖြစ်ပြီးရင်းပြမှုတွေကိုအာဖဂန်အမျိုးသမီးနဲ့အခွင့်အရေးအဖွဲ့အစည်းတွေကလည်းကန့်ကွက်လျက်ရှိရလို့တင်ပြရရှိပါရစေ။နောက်ဆုံးလင်ငံတကာသတင်းတစ်ပုဒ်ကတော့
ရုရှားနဲ့စစ်တုပ်ပန်းတွေအပြန်အလှန်လဲလှယ်ဖို့အသင့်ရှိရလို့ယူကရိန်းသမ္မတပြောကြားရဆိုတဲ့သတင်းမှာရုရှားနဲ့တိုက်ခိုက်မှုတွေအဆုံးမသတ်မီနှစ်ဖက်စစ်တုပ်ပန်းတွေအားလုံးကိုအပြန်အလှန်လဲလှယ်သွားဖို့အသင့်ရှိကြောင်းယူကရိန်းသမ္မတဇာလန်စကီးကသမ္မတယုံဝါတဆင့်မတ်လ28ရက်မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်တေဆုံးသွားတဲ့ရုရှားစစ်သားတွေရဲ့ရုပ်အလောင်းကို၎င်းတို့ရဲ့မိသားစုဝင်တွေထံပြန်လည်လွှဲပြောင်းပေးရသွားဖို့ယူကရိန်းနိုင်ငံအနေနဲ့ဆန္ဒရှိရလို့သမ္မတဇာလန်စကီးကဆိုပါတယ်ရုရှားနိုင်ငံနဲ့ယူကရိန်းနိုင်ငံအကြားပဋိပက္ခရေးစတင်ဖြစ်ပွားပြီးတဲ့နောက်ပိုင်းမှာပထမဆုံးအကြိမ်အဖြစ်နဲ့အကျဉ်းသားလဲလှယ်မှုကိုပြီးခဲ့တဲ့မတ်လ24ရက်မှာပြုလုပ်ခဲ့ပြီးတော့အကြမ်းရှိနေတဲ့စစ်တုပ်ပန်းတွေအားလုံးကိုလည်းတဦးမချန်အပြန်အလှန်လဲလှယ်ဖို့အသင့်ရှိရလို့ယူကရိန်းသမ္မတကပြောကြားခဲ့ရပါပထမဆုံးအကြိမ်အကျဉ်းသားလဲလှယ်မှုမှာတော့ယူကရိန်းဖန်ဆီးထားတဲ့ရုရှားစစ်တုပ်ပန်း10ဦးနဲ့ရုရှားဖန်ဆီးထားတဲ့ယူကရိန်းစစ်တုပ်ပန်း10ဦးကိုနှစ်ဦးအပတ်ရုရှားဖန်ဆီးထားတဲ့ယူကရိန်းစစ်တုပ်ပန်း10ဦးကိုနှစ်ဖက်အပြန်အလှန်လဲလှယ်ခဲ့လို့သတင်းရရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးခဲ့တာကတော့ Star Channel ရဲ့နိုင်ငံတကာသတင်းအစီအစဉ်ပဲဖြစ်ပါတယ်။တချို့အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။